ဲ့တော့ကျွန်တော်နည်းနည်းလေးကျွန်တော်တို့စကားပြောမယ်အဲ့တော့ပထမပိုင်းမှာပြောမယ်အကြောင်းတရားကတော့မြန်မာနိုင်ငံမှာအကြမ်းတ်စစ်ခွေးရာဆိုလို့ရှိရင်တော့မကြမီမှာကျွန်တော်တို့ဒါမျိုးတုံးတော့မှာတော့မျိုးတုံးတော့မှာဘာကြောင့်ဒီအကြမ်းတ်စစ်အာဏာရှင်တွေဒီမြန်မာနိုင်ငံမှာမျိုးတုံးမှာလဲဆိုတော့သူတို့တွေဒီတရားမဝင်လို့ရဲရှင်းရှင်းလေးပဲเนาะတရားမဝင်လို့အဲတရားမဝင်မဲနဲ့သူတို့တွေကမိုက်ယူရဲဆန်လို့မြန်မာနိုင်ငံမှာမျိုးတုံးမှာအဲ့တော့မြန်မာနိုင်ငံမှာမျိုးတုံးမဲ့အဖွဲ့အစည်းတီအကြမ်းဖက်စစ်ကောင်စီအဖွဲ့အစည်းဖြစ်တယ်အဲ့ဒါကြောင့်မလို့ကျွန်တော်ပေကအဟောင်းတီလာမှာပဲဒီကောင်တီထုမှာပဲကြိတ်မှာပဲကျွန်တော်တို့တော့ပြောမှာပဲမြန်မာနိုင်ငံမှာမကြခင်မျိုးတုံးပြီးပျောက်ကွယ်သွားမဲ့အဖွဲ့အစည်းတီအကြမ်းဖက်စစ်ကောင်စီအဖွဲ့အစည်းဖြစ်တယ်နော်မြန်မာနိုင်ငံမှာပါလဲမကြခင်မှာမျိုးတုံးပြီးပျောက်ကွယ်သွားတော့မဲ့အဖွဲ့အစည်းတစ်ခုရှိတယ်အဲ့ဒါပါလဲမဲအွန်လိုင်းတရားမဝင်ဖွဲ့စည်းထားတဲ့အကြမ်းဖက်စစ်ကောင်စီအဖွဲ့အစည်းတီမကြခင်မှာမြမမြေပေါ်ကနေပြီးတော့မှပျောက်ချင်းမလားပျောက်ကွယ်သွားပါလိမ့်မယ်။ဘာကြောင့်လဲဆိုတော့မြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေအတွက်အဲ့ဒီအကြမ်းဖက်စစ်ကောင်စီတီအဲ့ဒီအဖွဲ့အစည်းတီတရားမဝင်လို့ဖြစ်တယ်။နောက်ပြီးတော့မှသူတို့ကိုယ်တိုင်ရေးဆွဲထားတဲ့ဥပဒေတွေနဲ့အတူတူဖွဲ့စည်းထားတဲ့အတွက်ကြောင့်ဖြစ်တယ်။အဲ့တော့မြန်မာနိုင်ငံသားတွေရဲ့เนี่ยโหโหตบอตุญีเจ็ดนี่เนี่ยพွဲซี้ท่าได้อภွဲหมอบูตัวเปียวไล่รู้ရှင်สิกกองสีสิกกองสีสิกกองสีဟုတ်တယ်လीနေรู้สิกกองสีလीပြည်သူဖွဲท่าတာမှာမဟုတ်တာပြည်သူလူလူအတိမတ်ပြူท่าတာလည်းမဟုတ်ဘူးအဲ့တော့ပြည်သူဖွဲท่าတာလည်းမဟုတ်ဘူးပြည်သူလူလူအတိမတ်ပြူท่าတာလည်းမဟုတ်ဘူးသူ့ဟာเนี่ยသူတို့ဟာเนี่ยသူတို့စီးပွားရေးเนี่ยသူတို့ဟာเนี่ยသူတို့ဟာเนี่ยသူတို့လောက်ပြီးတော့မှနောက်ဆုံးမှာသူတို့ဟာเนี่ยသူတို့ဘာဖြစ်နေတယ်လဲဆိုလို့ရှင်သူတို့ဟာเนี่ยသူတို့တိုင်နေပတ်နေကြတယ်အခုအမကြောက်သူကနဲ့သူတို့ပြန်တိုက်ကြနိုင်မယ်။နော်ရှေ့လျှောက်ကတော့သူတို့အချင်းချင်းသူတို့ချကြပါလိမ့်။ချပလိစေ။ဘာကြောင့်လဲ။မဲအောင်လိုက်ဆုံးဖြတ်ချက်မှားယုံမှုကြောင့်မဲအောင်လိုက်ဥဆောင်မှုဒီအမျိုးသားရင်ကြားစီဘက်ကိုမသွားဘဲနဲ့သူတို့ရဲ့အလို့အကျပြုလုပ်မှုခဲ့ကြောင့်သူတို့တွေဒီမကြခင်မှာဇက်တိမ်းမှာတိမ်းကိုတိမ်းရလိမ့်မယ်။အဲ့တော့မကြခင်မှာဘာတွေဖြစ်လာမလဲဆိုလို့ရှိရင်သူတို့တွေဒီဇက်တိမ်းပါလိမ့်မယ်။ဇက်တိမ်းပါလိမ့်မယ်။ဇက်သိမ်းပါလိမ့်မယ်ဇက်သိမ်းတဲ့ဦးနေမကောင်သူတို့မျိုးတုံးမှာเนาะမျိုးတုံးမှာအခုမြန်မာနိုင်ငံအတွင်းမှာအကြမ်းတ်စစ်ကောင်စီရဲ့သတင်းလည်ပတ်စစ်စစ်မှုကအနည်းဆုံးတော့သတင်းလည်ပတ်စစ်စစ်မှုဖြစ်တယ်เนาะနိုင်ငံသတင်းအချင်းတွေကိုတုံးသက်ကြည့်လိုက်မယ်ဆိုလို့ရှိရင်အကြမ်းတ်စစ်ကောင်စီဘက်ကသတင်းတွေကိုအဖျက်အမှောက်ပဲလုပ်တတ်တယ်เนาะသူတို့အချင်းချင်းတွေကြားထဲမှာသတင်းတွေကိုမှမမကန်သတင်းပို့တတ်တယ်အဲ့ဒါကမင်းအွန်လိုင်းကိုပြန်တတ်နေတာ ਨੇ အတူတူပဲเนาะမြောက်လျာလည်းသတင်းလှိမ့်လွင့်နေမြန်မာတန်ကလည်းသတင်းလည်လွင့်နေအဲ့ဒီလိုမျိုးသတင်းလည်လွင့်လည်လွင့်နေတဲ့ဒီသတင်းလွင့်တာအဲ့ဒီအချက်အလက်တွေအားလုံးကမင်းအွန်လိုင်းကိုပြန်တက်နေတာတိလားမင်းအွန်လိုင်းကိုပြန်တက်နေတာသူတို့ကတော့အဘကြိုက်လိန်ပြီးလိုက်တယ်အလဲဗာလဲအဘကြိုက်လိန်ပြီးလိုက်တယ်အဘကြိုက်လိန်ပြီးလိုက်ဆိုတော့အဘကိုမင်းတို့ပြန်တက်နေတာပဲအဲ့တော့မင်းတို့အဘကိုမင်းတို့ပြန်တက်နေရနော်အဲ့တော့ဘလို့ပြန်တက်နေလဲဆိုတော့သတင်းတွေကိုအမားအယွန်းနေလွင့်ပြီးတယ်သူတို့ကလည်းသတင်းအမားမယွန်းမလွင့်ပြီးလို့မရဘူးမြောက်ရီနဲ့မြန်မာတန်သတင်းအမားမယွန်းမလွတ်ပေးလို့မရဘူး။တရင်အမားရုံမလွတ်ပေးအဘအကြိုက်လေးတွေမလွတ်ပေးလို့ရှိရင်နော်အဘတို့ကအပေါ်ကနေတော့မှထုမယ်ထောင်းမယ်ဆဲမယ်ဆိုမယ်လေ။အဲ့တော့အဘအကြိုက်ဆိုပြီးတော့မှသူတို့တွေကဘာလုပ်ပေးလဲဆိုလို့ရှိရင်တရင်အမားလေးတွေတရင်အမားလေးတွေလုပ်ပေးတယ်။ပြီးလို့ရှိရင်အခုသူတို့အချားဖတ်မှုလေးတွေပေါ့နော်သူတို့ကလုပ်ကြတယ်။အဘအကြိုက်လေးတွေပေါ့အဲ့ဒါတွေကတကယ်တော့ထိရောက်မှုရှိလားဆိုတော့ဘာမှထိရောက်မှုမရှိပါဘူး။နော်အခုဒီနေ့ဆိုလို့ရှင်လဲတွန်တေးမြို့မှာပေါ့နော်တွန်တေးမြို့မှာသူတို့တွေကလှုပ်ပြတယ်အကြမ်းဖက်ပြတယ်နော်ဈေးတွေမဖွင့်ရအောင်သူတို့စော်ကားပြတယ်ဓာတ်တွေနောက်ပြီးတော့မှလူမှုကွန်ရက်ပေါ်မှာပုံတွေတက်လာအောင်သူတို့လှုပ်ပြတာတွေရှိတယ်အဲ့ဒီဟာတွေဒီဒါပို့ပေးလင်းလင်းပြောရမယ်ဆိုချင်အဘအကြိုက်လှုပ်ပြနေတကယ်မြေပြင်မှာစော်လက်ဥပီးစော်သွားတာဘယ်သူကစော်ရလဲပြည်သူ့ကာကွယ်တပ်ဖွဲ့တွေကသူတို့လက်ဥပီးစော်သွားတာတွန်တေးမှာအရန်နာမည်ကြီးသွားတယ်နော်တွန်တေးမှာအရန်နာမည်ကြီးသွားဘာနာမည်ကြီးသွားလဲဆိုလို့ရှိရင်တွန်တေးမှာဒီအကြမ်းတ်စစ်ကောင်စီရဲ့ခေါင်းဆောင်ထိပ်ပိုင်းခေါင်းဆောင်ရီလေးလေးလေးတုတ်ပြီးတော့မှပြင်းထုတ်သွားပြူစော်ဒီခေါင်းဆောင်ရှင်းထုတ်လိုက်တဲ့အတွက်ကြောင့်တွန်တေးမှာအခုသူတို့အရန်ခွေးကိုက်နေကြတယ်တွန်တေးမှာအခုခွေးကောက်နေကြတယ်ပွဲကြီးပွဲကောင်းမယ်နော်ခွေးကိုက်နေကြတယ်ပြီးတော့ကျွန်တော်ပြောပြမယ်မကြခင်မှာနေပြီးတော့ပြာကြမယ်အလဲထွက်သွားရောအိုးမတူရင်လည်းမရှိတဲ့အတိုင်းထွက်သွားနော်မကြခင်မှာနေပြီးတော့ပြာကြမယ်ဆိုတာထက်စားလို့ရှိရင်နေပြီးတော့သူတို့ဝင်စော်ကြလိမ့်မယ်အဲ့တော့ကျွန်တော်ပေးကို
ဒီဘက်ပေးအစ်စ်ကိုပေးအစ်စ်ဘာညာတို့လှုပ်ထားလို့ကျွန်တော်ပြောတာအဲ့ဒါတွေပါတယ်နေပြည်တော်ထိတက်ဆော်ကြမယ်အဖွဲ့တွေအခုကတားဆီးနေပြီနေပြည်တော်ကိုအရှိကလည်းဆော်မှာအနောက်ကလည်းဆော်မှာဘေးကလည်းဆော်မယ်ညာလည်းဆော်မယ်အကုန်လုံးဝိုင်းဆော်ကြမှာအဲ့တော့နေပြည်တော်ကိုလည်းအရှိအနောက်တောင်မြောက်အကုန်လုံးဝိုင်းဆော်ကြမယ်အချိန်ကြီးကလည်းရောက်နေပြီအဲ့တော့နေပြည်တော်ကိုလည်းအေးအေးလေးလေးတက်ပြင်းကြမှာတက်ဆော်ကြမှာတက်တော့ကြမှာအဲ့တော့မြန်မာပြည်မှာစစ်ခွေးတွေမကြခင်မျိုးပတ်ပတ်ဆက်ဆက်ရရဆက်ဆက်တုံးမယ်မင်းရကကျွန်တော်တို့လူကြီးတွေလက်ခုပ်တီးတဲ့အခါမှာကျွန်တော်သတိထားမိလားလူကြီးတွေကလက်ခုပ်တာတီးတာနော်မျက်လုံးကိုကြည့်ဆရာစောဝေဆိုးရဲ့မျက်လုံးကိုကြည့်ဒေါက်တာဆဆောဒေါက်တာဆဆရာဆရာစောဝေဆိုးရဲ့မျက်လုံးကိုကြည့်နောက်လူကြီးတွေရဲ့မျက်လုံးကိုကြည့်လူကြီးတွေရဲ့မျက်လုံးတွေကအားလုံးကကြည်လင်ပြီးရှင်းလင်းပြီးတောက်ပပြီးတော့မှအားရင်ရောကြသွားတယ်ဆိုတော့မရှိဘူးအန်ယူဂျီဘက်ကိုကျွန်တော်တို့ကြည်လိုက်အန်ယူဂျီဘက်မှာအုတ်ချုပ်ရစအင်အားအပြည့်ပဲအုတ်ချုပ်ရစီမံခန့်ခွဲရအကုန်အင်အားအပြည့်ပဲเนาะအခုဆိုလို့ရှိရင် PDF တွေဆိုလို့ရှိရင်တင်တန်းနေသွားတက်ကြတာโอ้အများကြီးပဲ PDF ထဲမှာတရက်ဝင်လာလိုက်တာချင်းညိတ်တယ်နော်အကြမ်းစစ်ကောင်စီဘက်မှာအခု DSA ရှောက်မဲ့သူမရှိစစ်ထဲဝင်မဲ့သူမရှိဘာမှမသူတို့တွေနဲ့ပတ်သက်ပါမဝင်မဲ့သူတော့မရှိဘူးအဲ့တော့မကြခင်မှာဒီအကြမ်းစစ်ကောင်စီအဖွဲ့တွေဒီညမမြေပေါ်မှာပျောက်ချင်းမလားပျောက်သွားမယ်တပြေးပြေးနဲ့ပျောက်သွားမယ်နော်သူတို့ကဝိခံရတာပေါ့မျိုးဆက်တစ်တီကိုတတ်ဖြတ်တဲ့အဖွဲ့အစည်းကိုမျိုးဆက်တစ်တီဘယ်တော့မှမဝင်ဘူးအဲ့ဒါစိတ်ချဗာလေမျိုးဆက်တစ်တီကိုတတ်ဖြတ်တဲ့အဖွဲ့အစည်းကိုမျိုးဆက်တစ်တီဒီဘယ်တော့မှမဝင်ဘူးနောက်ပြီးတော့မှမျိုးဆက်တစ်တီကိုညှဉ်းပန်းခဲ့တဲ့ဒီအကြမ်းမဆစ်ကောင်စီအဖွဲ့အစည်းကိုမျိုးဆက်တစ်တီကပြန်ပြီးတော့မှရှင်းလင်းမယ်တုတ်တယ်မယ်အဲ့ဒါဘာလဲဆိုလို့ရှင်ကိုစိုက်တဲ့အတိုင်းကိုရိတ်ရတာဘာလဲကိုစိုက်တဲ့အတိုင်းကိုရိတ်ရတာနော်ရှင်းပါဒီအကြမ်းမဆစ်ကောင်စီအဖွဲ့အစည်းကိုကြည့်သူလူထုကမပြောလဲမျိုးဆက်တစ်တွေကရှင်းမှာဘာကြောင့်လဲဆိုမျိုးဆက်တစ်တွေကဘယ်နေ့မှဘသူကကြဆုံသွားတယ်ဘယ်နေ့မှရန်ကုန်ကဘယ်လူငယ်ကြဆုံသွားတယ်လူငယ်တွေအားလုံးကသွေးနဲ့ရည်ထားပြီးသားသွေးနဲ့ရည်တဲ့တစ္ဆာလူငယ်တွေအားလုံးကမပြောလဲသိတယ်သူတို့ရဲ့နှလုံးသားတွေထဲမှာဘယ်အချိန်ဘယ်အခါမှာဘယ်နေ့မှเนาะရန်ကုန်လှဲတဲ့မှာလူငယ်ဘသူမဘသူတည်သွားတယ်မောင်ဘသူတည်သွားဆိုသူတို့အကုန်မှတ်ထားပြီးသားဘသူတေတီတော်လိုင်းကြီးမှာဒီအကြမ်းမဆက်ကြောင်စီရဲ့လက်ချက်နဲ့ဘသူတေတီကိုညီကိုရဲ့အကူအဲ့လိုမျိုးပဲတတ်မှတ်ထားကြတာတတ်မှတ်ထားကြတာเนาะအားလုံးကတခါတည်းမှတ်တမ်းတင်မိတာမှတ်တမ်းတင်မိတာဆိုတော့မျိုးဆက်တစ်တွေအားလုံးကဒီအကြမ်းမဆက်ကြောင်စီအကုန်တက်ပြင်းပါပဲအဲ့မကြခင်မှာဒီအကြမ်းမဆက်ကြောင်စီဒီမြမမြေပေါ်မှာမျိုးတုံးသွားလိမ့်မယ်ဘသူတွေကနေပေါ်မှာပြန်ပြင်းကြမှာလဲဆိုလို့ရှိရင်မြမနိုင်ငံရဲ့အနာကျမှာဘယင်ဖြစ်လာမယ်လူငယ်တွေအားလုံးကသူတို့ကိုဟိုလုံးပါသူတို့ကိုပြင်းပါသူတို့ကိုတုတ်ပါเนาะအဲ့တော့လူငယ်တွေအားလုံးကသူတို့ကိုဟိုအခုဘာကြောင့် PDF တဲ့ကိုဝင်နေကြလဲဆိုလို့ရှင်အကျွေးအစပေါင်းများစွာပြန်တောင်းပါအဲ့ဒီအတွက်အကျွေးအစပေါင်းများစွာပြန်တောင်းပါအဲ့တစ်ဖက်ကတော့ຫນွေဦးတော်လိုင်းကြီးဆိုတာမှန်တယ်ဒါပေမဲ့လူငယ်တွေကမှတ်ထားတယ်ငါတို့ကိုအညွတ်ချိုးခဲ့တဲ့ပုံကိုဘယ်တော့မှမမိဘယ်တော့မှမမိဒါအညှိုးထားတာမဟုတ်ဘူးနော်အကြမ်းမဆစ်ကောင်စီကိုယ်တိုင်ကမတရားသောအပြုအမူနဲ့လူငယ်တွေအရှိမရရဆက်ဆက်တက်ပြတ်သွားတာလူငယ်တွေကိုရရဆက်ဆက်တက်ပြတ်သွားပြီးမှလူငယ်တွေရဲ့စီဝါရေးလူငယ်ဆိုတာဒါအညွတ်တက်နေတာနော်စီဝါရေးမှလည်းအောင်မြင်ရမယ့်အရွယ်တွေပညာရေးမှလည်းအညွတ်တူတူလူတက်မယ့်အရွယ်တွေအင်ဂျင်နီယာလောကမှလည်းဒါအောင်မြင်ရမယ့်အရွယ်တွေဆရာဝန်လောကမှာဆိုလို့ရှိရင်လည်းအောင်မြင်ရမယ့်အရွယ်တွေကဘာလို့ကုန်လဲကိုယ့်အရှိမလူငယ်တွေကိုရရဆက်ဆက်တပ်ပြသွားတဲ့အတွက်ကြောင့်ဒီအကြမ်းစစ်ကောင်စီကိုလုံးဝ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 အမြင့်ဖြတ်ဖြိုခွဲပြလိမ့်မယ်အဲ့ဒီမှာကြည့်နေအဲ့တော့အကြမ်းစစ်ကောင်စီကိုအမြင့်ဖြတ်ပြီးဆွဲချသွားမယ့်အဖွဲ့ဒီမြန်မာနိုင်ငံမှာလူငယ်တွေပဲဖြစ်တယ်လူငယ်တွေပဲဖြစ်တယ်ကျွန်တော်တို့လူငယ်တွေပဲဖြစ်တယ်အဲ့ဒီလူငယ်တွေကကချင်လဲပါမယ်၊ကရင်လဲပါမယ်၊ချင်းကချင်ကရာကရင်ချင်ဗမာမော်ဒကန်ရှာအကုန်ပါမယ်အကုန်ပါမယ်နော်တကယ်ဟိတ်ဆိုရင်တိတ်ဆိုရင်အကုန်လုံးထွက်လာကြလိမ့်မယ်နော်ဟိတ်ဆိုရင်တိတ်ဆိုရင်အကုန်လုံးထွက်လာကြလိမ့်မယ်အခုအကြမ်းမဆစ်ကောင်စီအဖွဲ့တွေအားလုံးကဟို
မန္တလေးမှာမနေ့ကတော့ဟိုဟိုဘယ်လိုပြောမလဲတိုက်သွားတယ်မလားလမ်းပေါ်မှာကားတိုက်သွားတယ်မလားအဲ့ဒီကားတိုက်သွားတဲ့ဖြစ်စဉ်ကိုကျွန်တော်တို့ပြန်ပြီးတော့မှသုံးသပ်မယ်ဆိုလို့ရှိရင်သူတို့ကြောက်အလန့်အနဲ့ကားမောင်းတာလေကြောက်အလန့်အနဲ့သူတို့ကားမောင်းတယ်အရန်ရှင်းနေတော့ရန်သူကသူတို့လှင်းလင်းမြန်မြန်မြင်နိုင်တယ်ဆိုပြီးသူတို့ကြောက်အလန့်အနဲ့မောင်းပြီးသူတို့ကားတိုက်ကြတာလေကားတိုက်ကြတာလေနော်အဲ့တော့ပြောချင်တာမင်းအောင်လိုင်ကသူထောင်ခဲ့တဲ့ထောင်ချောင်းနဲ့သူပြန်ပိတ်မိတယ်သူကဒီလူလူတို့ကိုမတရားကြောက်ခွင်းနေထောင်ခဲ့တယ်မတရားသောအကျင့်ကြံနေတဲ့သူဒီထောင်ချောက်တွေဆင်းခဲ့တယ်အဲ့ဒီထောင်ချောက်တွေကပြည်သူလူထုကကြိုတိပြီးကြိုတင်ကာကွယ်နိုင်ပြီးဒီအကြမ်းမဆစ်ကောင်စီကသူတို့ထောင်ခဲ့တဲ့မတရားကြောက်ခွင်းနေတဲ့ကိုသူတို့ပြန်ကြမယ်ဒါပဲအဲသူတို့ထောင်ခဲ့တဲ့ကြောက်ခွင်းနေဆိုတာကဘာကူလာသဘကမှလည်းမတရားသောကြောက်ခွင်းထောင်တာပဲဒါပေမဲ့ပြည်သူဘက်မှာတရားသောနတ်ကနမင်းကစောင့်နေတဲ့အတွက်ကြောင့်ပြည်သူဘက်မှာသူတော်ကောင်းနတ်မြတ်တရားမားစားတယ်နော်ကမ္ဘာတန်တမရေးရမှာပဲဖြစ်ဖြစ်သူတော်ကောင်းနတ်ကောင်းနတ်မြတ်တရားမားစားတယ်အာဆီယံရေးမှာပဲဖြစ်ဖြစ်အဲပြည်သူလူထုအားနေသောပြည်သူလူထုဘက်မှာသူတော်ကောင်းနတ်ကောင်းနတ်မြတ်တွေကမားစားတယ်နော်အဲ့လိုမျိုးပေါ့နော်ဟိုပုံမှန်လေးလေးပြောရမယ်ဆိုလို့ရှိရင်ပြည်သူဘက်မှာအားတာတယ်ပြည်သူဘက်မှာမြန်မာနိုင်ငံကိုကြီးစိုးမြန်မာနိုင်ငံကိုစောင့်ရှောက်နေတဲ့နှကောင်းနှမြတ်တွေကပြည်သူလူထုကိုစောင့်ရှောက်တယ်။ဘာကြောင့်လဲဆိုပြည်သူလူထုဒီအပြစ်ကင်းတယ်။အပြစ်ကင်းတယ်၊ရိုးရှင်းတယ်။နော်အခုတေသွားတဲ့ကြဆုံသွားတဲ့လူငယ်တွေအားလုံးကဒီတိုင်းမင်းကြဆုံသွားကြတာမဟုတ်ဘူး။ကြဆုံသွားကြတဲ့လူငယ်တွေရဲ့သွေးကမြမမီးပေါ်မှာကြတဲ့အခါမှာဒီသွေးကကဘာမြေကြီးကတိတယ်။ဒီသွေးဒီအပြစ်ဖြူစင်တဲ့လူတယောက်ရဲ့သွေးလားဒီသွေးဒီမတရားသောအကျင့်အကြံကနေပေါ်မှာကြလာတဲ့သွေးလားဆိုတာညီကြီးကတိပြီးသားနောက်ကလေးတွေကလည်းကျိန်သွားတာစိတ်ချကြဆုံသွားကြတဲ့ကလေးတွေညီကောင်မတို့တွေနော်သူတို့အားလုံးကျိန်သွားပြီသားဘာကျိန်သွားလဲသိလားအကြမ်းမဲ့စစ်ကောင်စီကြဆုံစေရမယ်အကြမ်းမဲ့စစ်ကောင်စီကြဆုံစေရမယ်အဲ့ຫນွေဥတော်လန်ကြီးမှာမြန်မာနိုင်ငံကိုရင်ကော့ပြီးခေါင်းပေါ်ပြီးတော့မှရင်ဆိုင်သွားတာလူငယ်တွေကြီးပဲလူငယ်တွေကြီးပဲအခုလူငယ်တွေအားလုံးကအခု PDF ထဲကိုဝင်ကြတယ် PDF ထဲကိုဝင်ကြတယ်နံပါတ်1တစ်ချက်မြန်မာနိုင်ငံကိုကာကွယ်စောင့်ရှောက်ခြင်းလို့ဝင်ကြတာဘယ်သူတူတယောက်ကမှတားတာမဟုတ်ဘူးမြန်မာနိုင်ငံကိုကာကွယ်စောင့်ရှောက်ခြင်းလို့အခု PDF ထဲကိုဝင်ကြတယ်တော့ချစ်သူနဲ့စိတ်ကောက်လို့ဝင်တာမရှိဘူးအိမ်နဲ့အဆင်မပြေလို့ဝင်တာမရှိဘူးဘဝလမ်းစားပြောက်လို့ဝင်သွားတာမရှိဘူးအကြမ်းမဲ့စစ်ကောင်စီရဲ့စစ်တပ်ထဲကိုဝင်လာတဲ့ကောင်တွေအုတ်ကြားမျက်ပေါက်တွေကိုတွားကြည့်လိုက်နော်စစ်တပ်ထဲဘလို့ဝင်လာတယ်လဲဆိုတာနော်မန္တလေးဘူရာယုံမှာလမ်းပြောက်နေလို့ရောက်လာတဲ့ကောင်တွေနဲ့နေပြည်တော်ဘူရာယုံမှာလမ်းပြောက်လို့ရောက်လာတဲ့ကောင်တွေနဲ့နော်အာမန္တလေးဘူရာယုံမှာဆိုလို့ချင်းသိရမလားဟိုမောင်လေးဘယ်သွားမှလဲဘာဖြစ်တဲ့အမားတို့နဲ့လိုက်ခဲ့ပါအဲလိုက်ပို့ပေးမယ်လေးဘာဖြစ်နေ냐ပဲနောက်ပြီးတော့စစ်ထဲကိုတွင်လိုက်တယ်လေကလီစတာစူဆောင်ရေးလေလောက်ကြတယ်လေအေးအဲ့လိုမျိုးတွေနဲ့အကြမ်းစစ်ကောင်စီတဲမှာအများကြီးကလီစတာဖြစ်သွားတဲ့သူတွေအများကြီးရှိတယ်ယခု PDF တွေကအဲ့လိုမျိုးမဟုတ်ဘူးအဲ့လိုမျိုးမရှိဘူးเนาะအဲ့လိုမျိုးမရှိဘူးယခု PDF တွေကကြတော့သူတို့ကနေဘောဘယ်လိုပြောမလဲသူတို့လမ်းစားပြောက်နေတာမရှိဘူးသူတို့တွေကအခုသူတို့လုံနိုင်တယ်သူတို့လုံနိုင်တဲ့ flow တွေသူတို့ပုံစံနဲ့အတူမြန်မာနိုင်ငံကိုကာကွယ်စောင့်ရှောက်ခြင်းလုံးနဲ့စိတ်ဓာတ်နဲ့သူတို့တွေကနေပြမှာဒါ PDF တဲ့ကိုဝင်တာရည်ရွယ်ချက်ကတိတ်ကောင်းတယ်ကွာတယ်နော်တိုက်ဘယ်ကနေလာတယ်လဲဘယ်စိတ်ဓာတ်ကနေပေါက်ဖွားလာတယ်လဲနော်အကြမ်းမဲ့စစ်ကောင်စီတွေကဆိုလို့ရှိရင်အင်အားအစင်မပြေလို့စစ်တပ်တဲ့ဝင်တာအစင်မပြေတဲ့ကောင်စစ်တပ်တဲ့သွားနော်အခမ်းပေးမယ်နေစရာပေးမယ်အဲ့လိုမျိုးပုံစံနေနဲ့တို့ကဝင်သွားကြတာလीအခု PDF တင်ဟာအဲ့လိုမျိုးမဟုတ်ဘူးမြန်မာနိုင်ငံကြီးကိုကာကွယ်စောင့်ရှောက်ခြင်းလုံးလို့ကိုမျိုးကိုရွာကိုဒေတာကိုကာကွယ်စောင့်ရှောက်ခြင်းလုံးလို့ကိုပြည်သူလူထုကိုကာကွယ်စောင့်ရှောက်ခြင်းလုံးလို့ခံယူချက်ကရည်ရွယ်ချက်ကအတိတ်ဘက်ကလုံးဝအယံကောင်းတယ်စိတ်တက်ခြင်းအားစားလာမရှင်းနဲ့တော့စိတ်တက်ခြင်းအားစားလာမရှင်းနဲ့ဒီနေ့ PDF တေဒီနေ့အိတ်တဲ့ပေါ့နော်ဗီဒီယိုဖီးလေးတခုကျွန်တော်တို့ကကြည့်ရတယ် PDF တွေကဘယ်လောက်ထိတနာတော့ကျင်နာတော့စိတ်ရှိတယ်လဲဆိုတော့ခါကြတော့အာကြောင်လေးတွေ
တော်ထဲမှာရှိနေတဲ့ကြောင်လေးတွေခွေးလေးတွေအားစမလေးသူတို့တွေကသူတို့ဆောင်ထဲမှာထည့်သိမ့်တာเนาะမနှထားတဲ့မနှထားပေါ့เนาะအဲ PTP ရအောင်မယ်ဆိုရင်မကြောင်နေရောခွေးတွေရောအကုန်လုံးအဲ့ချင်းတော့အဲ့ဟိုဟာဆောင်နေတဲ့ကနေအကုန်ထည့်လာကြာရည်နေရတယ်တလားပြောချင်တာကဘာလဲဆိုလို့ချင်းခံယူချက်กว่าတယ်ခံယူချက်กว่าတယ်ခံယူချက်กว่าတယ်နံပါတ်1တစ်ချက်ကခံယူချက်กว่าတယ်ရည်ရချက်กว่าတယ်ယက်တီချက်กว่าတယ်ခံယူချက်กว่าတယ်ရည်ရချက်กว่าတယ်ရက်တီကြွကွာတယ်เนาะနောက်ပြီးတော့မှ PDF တရားတဘာဝအလှတရားမှာရှင်တန်တက်ကြတယ်တဘာဝအလှတရားမှာရှင်တန်တက်ကြတယ်ဟုတ် PDF တွေတဘာဝအလှတရားမှာအရင်ရှင်တန်တက်ကြတယ်အကြမ်းတ်စစ်ကောင်စီတွေကစုပ်ပြတ်တက်ပြီးတော့မှဟိုပုံမှန်လည်းနေပြောမယ်ဆိုလို့ရှိရင်သူတို့ဘယ်ပဲတော်တော်လူသားတိုင်းအဖြစ်ကြောက်ကြောက်လန့်လန့်နဲ့သူတို့ခေါ်သွားတဲ့အဆင့်ကိုသူတို့ရောက်နေတယ်လေရောက်နေတယ်စုပ်ပြတ်တတ်ညာမယ်သူတို့အစင်တွေသူတို့ရဲ့အတွေးခေါ်တွေသူတို့ရဲ့အပြုအမူတွေအကုန်စုပ်ပြတ်တတ်အကုန်စုပ်ပြတ်တတ်အဲ့တော့ကျွန်တော်တို့ကအစစအရာရာအကုန်အကောလုံးဒီကျွန်တော်တို့ကဥဆောင်နိုင်နေတဲ့ခေတ်ကိုလည်းရောက်နေပြီနော်အဲ့တော့အခုမကြခင်မှာလာပါလိမ့်မယ်တက်ကတ်ဒီနေပြီးတော့ဖြူมาပဲဖြူมาပဲလို့ပြောတဲ့အခါမှာနေပြီးတော့မှသူတို့ကအကြီးကျယ်ဟောဖြစ်နေကြတာဆိုတော့နေပြီးတော့ဖြူကြပါလိမ့်မယ်။နော်ဖြူမှာပဲ။ဘာကြောင့်လဲဆိုတော့သူတို့ပြောပြီးသားလေ။မင်းတို့ဒီအာနာရှင်တွေတစုကိုမင်းတို့ကိုယ်တိုင်ဖြူမှာလား။ပြည်သူကဖြူပါဖြူပြရမှာလား။သူတို့ကိုယ်တိုင်မဖြူနိုင်လို့ရှိရင်တော့ပြည်သူကဖြူမှာပဲ။မင်းအောင်လိုက်မကောင်းဘူးဆိုတာတက်ထဲမှာရှိနေတဲ့ဗိုလ်ချုပ်တွေအားလုံးသိတယ်။မင်းအောင်လိုက်မကောင်းဘူး။မင်းအောင်လိုက်နဲ့ပတ်သက်တဲ့အုပ်စုတွေမကောင်းဘူး။မင်းအောင်လိုက်နဲ့ပတ်သက်တဲ့အသင်းအဖွဲ့တွေမကောင်းဘူး။မတော်မတရားတာလုပ်တယ်ပြည်သူလူထုကိုတတ်တယ်ဖြတ်တယ်ဆိုတာသူတို့ရဲ့ဘိုးချုပ်အတိုင်းဝန်းနဲ့တည်နေတယ်ဒါပေမဲ့တတ်တိမရှိဘူးဘာဖြစ်လို့တတ်တိမရှိလဲမင်းအောင်လိုင်ကိုဘာကြောင့်သူတို့ပြန်မပြောရကြလဲဆိုလို့ရှိရင်ပေါင်းစားညာစားလိန်စားညီကိုပုံစံနေသူတို့ကหนีကြလို့เนาะညီကိုပုံစံဆိုတာကလေဟုတ်မှန်တဲ့ညီကိုပုံစံလိုင်းကိုပြောတာမဟုတ်ဘူးခိုးစားဝက်စားအဲ့လိုမျိုးနေရာတွေမှာတော်ကြတဲ့ညီကိုပုံစံပြောတာနော်ခူးစားဝက်စားပေါင်းစားတခိုးညီကိုတွေတခိုးညီကိုတွေဖားကြတဲ့နေရာမှာနှစ်ယောက်မရှိဘူးအဲ့လိုမျိုးအပိုင်းနေမှာတို့ကညီကိုတော်ကြတာညာပြောချင်တာပြောချင်တာနော်အဲ့ဒီအပိုင်းမှာအဲ့လိုမျိုးညီကိုတော်ကြတဲ့ဟာတွေဟုတ်ပြီလားအဲ့တော့တို့အချင်းချင်းမပြောရဲကြဘူးโอเคပြည်သူကတို့အချင်းပေးလာတယ်တို့အချင်းချင်းအခုမလုံနော်မစီယူနော်ရတယ်ပြည်သူဖြိုးလိမ့်မယ်ဖြူပါပြည်သူလှန့်လှပပသူတို့ဖြူပြသွားပါလိမ့်မယ်အဲ့တော့မကြခင်မှာပပဆက်ဆက်ရရဆက်ဆက်သူတို့တွေဒီမြမမိပေါ်မှာတုတ်တင်ရှင်းလင်းခြင်းခံရပါလိမ့်မယ်เนาะတုတ်တင်ရှင်းလင်းခြင်းခံရပါလိမ့်မယ်ဒါတော့ကျွန်တော်ပထမပိုင်းပေါ့เนาะအခုဒုတိယပိုင်းကတော့ကျွန်တော်တို့ဒါမြမမိပြည်နဲ့ပတ်သက်ပြီးတော့မှာအခုနောက်ဆုံးရရှိတာတဲ့မြေပြင်အနေနဲ့တရင်နဲ့အားလုံးကိုကျွန်တော်အနေနဲ့အသေးစိတ်စပီအောင်လုပ်ပေးပါမယ်ခင်ဗျာအဲ့တော့အခုကျွန်တော်တို့ page နှစ်ခုလုံးကျွန်တော်တို့ diary လိုက်လွင့်ပေးနေပါတယ် page နှစ်ခုစလုံးမှာရှိနေတဲ့မြို့ရပြည်သူများအဆင်ပြေမယ်လို့ယုံကြည်တယ်နော်အဲ့တော့ဒီဘက် page အတစ်ကလည်းကျွန်တော်တို့ဒါဟို line share ကျွန်တော်တို့လုပ်ထားပေးကြပါနောက်တော့မှကြိုက်တဲ့ group တွေကို share နိုင်ပါတယ်ကြိုက်တဲ့ဟိုဟာကို share နိုင်ပါတယ်နော်အားလုံးအဲ့တော့ဟိုဘက်က page account မှာလည်းအာဒါမြို့ရပြည်သူတွေရှိသလိုဒီဘက် page အတစ်မှာလည်းမြို့ရပြည်သူတွေရှိတယ်နော်အားလုံးမင်္ဂလာပါ ရှိမယ်ညီမယ်တာပြောနေတာအကြမ်းတ်စစ်ကောင်စီတန်ရင်၄ရင်းစာလောက်ရှိတယ်၄ရင်း၅ရင်းစာလောက်ရှိတယ်အခုဒီနွေဦးတော်နိုင်မှာပြုတ်ထွက်သွားပြီနော်အဲ့ဒါတော့သိလားတို့အချင်းကြီးကတော့တို့အော်နေကြတာပဲဘာဖြစ်တယ်ညာဖြစ်တယ်ねအခုနွေဦးတော်နိုင်မှာအကြမ်းတ်စစ်ကောင်စီဘက်ကတန်ရင်၄ရင်း၅ရင်းစာလောက်ပြုတ်နေပြီပြုတ်ထွက်သွားပြီနော်ဟုတ်ပြီလားသူတို့ဆက်ပြီးတော့မှရှေ့ဆက်တို့လဲသူတို့ပြုတ်มาပဲတေးมาပဲဂျောကတ်มาပဲเนาะကျွန်တော်တို့အခုဒီညပိုင်းပေါ့เนาะဒီဒီဇင်ဘာ17ရက်နေ့ညနောက်ဆုံးရရှိထားတဲ့တရင်နေ့ကတော့အနောက်မြောက်လွင်ပြည်ဒေသအကြမ်းတ်ဆင်အာဏာရှင်စန့်ကျင်ရေးကိုတံပုံတီးပြီးမှဆန္ဒပြမှုတပိတ်ဆက်လက်ပြုလုပ်ပါတယ်အနောက်မြောက်လွင်ပြည်ဒေသလက်ဘရောင်းတောင်ဒေသခံပြည်သူတွေကစိတ်တုံးနေတဲ့လူအခွင့်အရေးတော်လှန်ရေးနဲ့တိုင်ပိုင်ကြမယ်တဲ့စာရန်ကြီးကိုအတူတူခင်ကြွေးပြီးတော့ပါကျွန်တော်တို့ဒီအကြမ်းတ်ဆင်အာဏာရှင်စန့်ကျင်တမုတ်တိညာတပိတ်ကိုဒီဇင်ဘာလ17ရက်နေ့မှာကျွန်တော်တို့ဆက်လက်ပြီးတော့မှပြုလုပ်ပါရခင်ဗျာ
မန္တလေးမှာရှိနေတဲ့တန်ဃာသမဂ္ဂတပိတ်စစ်ကြောင်ဆရာတော်တွေကိုယ်တိုင်ဆက်လက်ပြီးဦးဆောင်ပြီးတော့မှယနေ့ဒီဇင်ဘာလ17ရက်နေ့မှာအကြမ်းမဆင်အာဏာရှင်ကိုဆက်လက်ပြီးတော်လန်တဲ့တပိတ်တွေကိုဆက်လက်ပြီးတော့မှပြုလုပ်ပါတယ်ခင်ဗျာအဆုံးအထိကိုတိုက်သွားမယ်တဲ့ငါတို့အများကြီးစာသားတွေနဲ့အတူအကြမ်းမဆင်အာဏာရှင်ချိန်မုံရုပ်ကိုမြိုင်မှာရှိနေတဲ့ပြည်သူလူထုကဆန္ဒဆက်ပြီးတော့မှဒီနေ့ဒီဇင်ဘာလ17ရက်နေ့မှာပြနိုင်ခဲ့ကြပါတယ်ကချင်ပြည်နယ်နဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ရရှိထားတဲ့သတင်းကိုဆက်ပြီးတော့မှစပီအောက်လုပ်ပေးမယ်နော်ဒီဇင်ဘာလ17ရက်နေ့ကချင်ပြည်နယ်နဲ့ရရှိထားတဲ့သတင်းကတော့ကချင်ပြည်နယ်မှာဒွန်ပုံကျွရအနီးမှာတရားမဝင်အကြမ်းမဆက်ကောင်စီတွေကပြစ်ခတ်လိုက်တဲ့လက်နက်ကြီးကြီးချရောက်တဲ့အတွက်ကြောင့်တုံးနဲ့အရွယ်ကလေးငယ်အပါအဝင်အမျိုးသမီး2ဦးအမျိုးသား2ဦးပါဆိုလို့ရှိရင်တော့ထိခိုက်ဒဏ်ရာရရှိသွားတယ်လို့ကျွန်တော်တို့သိရပါတယ်ခင်ဗျကချင်ပြည်နယ်တနိုင်ဒီလိုလမ်းမှာဒုံပုံကြည့်ရအနီးမှာရှိနေတဲ့တတိချံအတွင်းမှာအကြမ်းမဆက်ကောင်စီခလာရ86တရင်ကဒီဇင်ဘာလ10ရက်နေ့လောက်တုန်းကမိုးလဲ17နာရီခွဲလောက်တုန်းကပေါ့နော်ပြစ်ခတ်တဲ့လက်နက်ကြီးကြီးချရောက်ခဲ့တဲ့အတွက်ကြောင့်တုံးနဲ့အရွယ်ကလေးငယ်အပါအဝင်အမျိုးသမီး2ဦးနဲ့အမျိုးသား2ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဒေတာကန်ရဲ့သတင်းပေးပို့ခြင်းရသိရပါတယ်အဲ့ဒီလက်နက်ကြီးကြီးထိစမှန်ခဲ့တဲ့အတွက်ကြောင့်အသက်3နှစ်အရွယ်ကလေးငယ်လေးဟာဆိုလို့ရှိရင်တော့လဲဘေးမှာကြီးစားထိမှန်ခဲ့ပြီးတော့မှဒေါ်အင်ခွန်ခါတော့ကတော့ခြေတလုံးမှာထိခိုက်ဒဏ်ရာရခဲ့ပါတယ်အသက်29နှစ်အရွယ်ရှိနေတဲ့ဒေါ်အေးခိုင်ဟာဆိုလို့ရှိရင်တော့ဦးကောက်မှာထိခိုက်ဒဏ်ရာရရှိခဲ့ပါတယ်ဒေသခံပြည်သူတို့ကသတင်းပေးပို့ထားပါတယ်ခင်ဗျာထိခိုက်ဒဏ်ရာရရှိခဲ့တဲ့အမျိုးသား2ဦးဟာဆိုလို့ရှိရင်တော့တတိချံဆောင်သူနဲ့တတိလာရောက်ဝဲသူတို့ဟာဆိုလို့ရှိရင်တော့ဒဏ်ရာမပြင်းထန်တဲ့အတွက်ကြောင့်နေအိမ်မှာပဲစေကုသမှုခံပြီးကျန်တဲ့သူတွေအားလုံးကတော့စေုံမှာစေကုသမှုခံနေတယ်လို့နောက်ဆုံးကျွန်တော်တို့သိရပါတယ်ခင်ဗျာဒါကတော့ကချင်ပြည်နယ်နဲ့ပတ်သက်တဲ့ဒုံမုတ်ကျွရနဲ့ပတ်သက်တဲ့သတင်းဖြစ်ပါလိမ့်ခင်ဗျာယနေ့ဒီဇင်ဘာလ17ရက်နေ့မှာမန္တလေးပြည်ကြီးတခွန်ဆရာတော်ကိုရန်ဦးဆောင်ပြီးတော့မှအတမတိတ်အလံမလေးတပိတ်ကိုဆက်လက်ပြီးတော့မှပြုလုပ်ခြင်းအစီအစဉ်အောင်မြင်ပါတယ်ခင်ဗျာမန္တလေးမှာအကြမ်းမဆက်ကောင်စီစန့်ကျင်တပိတ်စစ်ကြောင်းနှစ်ခုဒီနေ့ညံ့ညိုင်ဆိုင်ဆိုင်ခြေတဲ့ဆန္ဒပြမှုတပိတ်လည်းအောင်မြင်ခဲ့ပါတယ်ရွှေဘုံနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ရရှိလာတဲ့သတင်းကိုလည်းကျွန်တော်တို့စပီအောင်လှုပ်ပေးမယ်နော်အဲ့တော့ရွှေဘုံမှာဒီဒီဇင်ဘာ17ရက်ရရှိလာတဲ့သတင်းကတော့ရွှေဘုံမှာအတန်တိတ်တပိတ်မှာပါဝင်ခဲ့တဲ့ UAB ဘဏ်ဝင်တဲ့တူကို2အပဝင်ပေါ့နော်ပြည်သူ6ဦးကိုတရားမဝင်အကြမ်းမဆက်ကောင်စီတွေကဖမ်းဆီးပါတယ်ဒဝဲမှာပြည်သူ9ဦးအဖမ်းခံရတယ်လို့ဓာတ်ပိတ်မှာပရိဒတ်သမားများအဖမ်းခံရပါတယ်စကိုင်းတိုင်းဒေသကြီးရှိဖို့မှာအတန်တိတ်တပိတ်ပေါင်းနေလဲဆိုပြီးတော့မှပြည်သူ6ဦးကိုဖမ်းဆီးလိုက်တယ်လို့ဒေသခံတွေရဲ့ပြောကြားချက်ရသိရပါတယ်။နောက်ပြီးတော့မှလူမှုကွန်ရက်ပေါ်မှာအတန်တိတ်တပိတ်လှုံ့ဆော်မှုတပုံများတင်နေဆိုပြီးတော့မှရှိဖို့မျိုးအမှတ်6ရက်ကွက်တိခွတ်ရက်ပေါ့နော် UAB United Amara ဘာမှအငရန်းစီဖြစ်သူကိုဟန်ထွန်းချင်းကိုလည်းရှိဖို့မျိုးအမှတ်3ရက်ကွက်တက္ကရာရရှိ SUMO ဖုန်းဆိုင်မှာကိုဝင်းထွန်းမြတ်ကိုခန့်စင်လင်ကိုဟင်းမင်းကျော်မတ်ဟေမာဦးနဲ့မတ်ခိုင်နှင်းဝေတို့၅ဦးတို့ကိုလည်းစုစုပေါင်း၆ဦးတို့ကိုတရားမဝင်အကြမ်းမဆက်ကောင်စီကဖမ်းဆီးထားတယ်လို့ကျွန်တော်တို့ညီပြင်းအနေထားသတင်းသိရပါတယ်အလားတူပဲကျွန်တော်တို့တနင်္လာရီတိုင်းတဝယ်မြို့ရက်ွက်အတွင်းမှာလူငယ်တဦးကိုလည်းဖမ်းဆီးထားပါတယ်အခြေဆက်ရှိသူ၆ဦးကိုလည်းနေအိမ်မှာဒီဇင်ဘာလ10ရက်နေ့မှာတရားမဝင်အကြမ်းမဆက်ကောင်စီစစ်တပ်ကနေပြီးတော့မှဖမ်းဆီးထားတယ်လို့ကျွန်တော်တို့သိရပါတယ်ခင်ဗျာဒီဇင်ဘာလ10ရက်နေ့နနက်9နာရီခွဲအချိန်လောက်တုန်းကတောင်ဝင်းရက်ွက်မှာနေထိုင်နေတဲ့ကိုကောင်းထက်စွန့်ဆိုတဲ့ရှိပလောင်ဆန်းရှိအနာမှာစစ်ဆေးခံရပါတယ်။တရားဝင်ကျမစစ်ကောင်စီတွေကစစ်ဆေးပြီးဖမ်းသွားပါတယ်။အဲဒီနောက်မှာမျိုးရင်းရက်ွက်နေအိမ်တစ်ခုကိုတရားဝင်ကျမစစ်ကောင်စီတွေကနနက်17နာရီခန့်မှာဝန်ရောက်ရှာဖွေပြီးအမျိုးသမီး3ဦးအမျိုးသား3ဦးထပ်မံဖမ်းဆီးတယ်ဆိုတာသိရပါတယ်။အဆိုပါဖမ်းဆီးခံထားတဲ့သူတွေကတော့ကိုကောင်းထက်စွန့်နဲ့ဆက်ွယ်လေရှိနေတဲ့ဖုန်းအတွင်းမှာတဆင့်ခြေရခန်းတရားမဲ့အကြမ်းဆက်ကောင်စီကဖမ်းဆီးခဲ့ခြင်းပဲဖြစ်ပါလေခင်ဗျာဖမ်းဆီးခံတမ်းရသူ9ဦးကိုတရားမဲ့အကြမ်းဆက်ကောင်စီစစ်တပ်ကဘယ်အတွက်ကြောင့်ဖမ်းဆီးသွားတယ်ဆိုတာကိုတော့ကျွန်တော်တို့ယနေ့ဒီနေ့ဒီချိန်ထိမသိရှင်းရသေးပါရန်ကုန်တိုင်းလှေကူးမြို့နယ်ဓာဘိုင်မြို့မှာဓာဘိုင်ပရိဒအဖွဲ့ဝင်အမျိုးသားနဲ့ဦးလေးဖြစ်သူတို့အကြောင်းအရင်မသိပဲတရားမဲ့အကြမ်းဆက်ကောင်စီကဖမ်းဆီးသွားတယ်လို့သိရပါတယ်ဓာဘိမျိုးအမှတ်105အင်းငင်းချမ်းသာလန်အရှိပိုင်ရက်ွက်နေဓာဘိပရိဒအဖွဲ့ဝင်ကိုဝင်းမင်းလက်အသက်39နှစ်ဒီဇင်ဘာလ9ရက်နေ့မနက်4နာရီမှာနေအိမ်မှာတရားမဝင်အကြမ်းဖက်ကောင်စီတွေကလာရောက်ဖမ်းသွားပါတယ်ကိုဝင်းမင်းလက်ရဲ့ဦးလေးတော်ဆက်သူဦးမျိုးဦးအသက်53နှစ်ဓာဘိလက်စစ်ယုံလက်စစ်ကျွမ်းကျင်အစ်စ်နဲ့တာဝန်ရှိသူကိုနနက်9နာရီမှာအင်းတိုက်
ရက်စဝင်နေမှာလာရောက်ပြီးတော့မှဖန်ဆီးသွားတယ်လို့ကျွန်တော်တို့သိရပါတယ်ခင်ဗျာ။ဒီဇင်ဘာ17ရက်နေ့မှာဆန္ဒပြမှုတပိတ်အောင်မြင်ပါတယ်။ရှမပြည်မှာလည်းအကြမ်းမဆင်အာဏာရှင်တော်လှန်ရေးပြည်သူများစန့်ကျင်ဆန္ဒပြမှုတပိတ်အောင်မြင်ခဲ့တယ်လို့ဆာလင်ကြီးမှာတရားမွေအကြမ်းမစစ်ကောင်စီကပြစ်လိုက်တဲ့လက်နက်ကြီးကြီးများရွာထဲမှာကျပါတယ်။ပြည်သူတဦးတန်းရပြီးတော့မှပြည်သူ2000ကျော်ယခုအချိန်မှာဘေးလွတ်ရာကိုအရေးပေါ်ထွက်ပြေးတိမ်းရှောင်နေရပါတယ်။မြိုင်မှာလည်းရွာသားဤရွာကိုတရားမွေအကြမ်းမစစ်ကောင်စီကဝင်ရောက်စီးနင်းပြီးတော့မှပြည်သူ့ဝန်ပစ္စည်းတွေကိုလူရက်လူယူဆောင်သွားတယ်လို့ကျွန်တော်တို့နောက်ဆုံးသိရပါတယ်ခင်ဗျာ။မုံရွာမှာမြို့ပြပျောက်ကြားနှစ်ဘက်ကစီပင်ဝန်ထမ်းတွေကိုရှင်းလင်းမယ်ဆိုပြီးတော့မှသတိပေးပြီးတဲ့နောက်ပိတ်ထားတဲ့ဈေးတွေကိုပြန်ဖွင့်မောင်ရစီပီကလော့စပီကာနဲ့ပြန်လဲပြီးတော့မှ light off တဲ့အထီးကိုဖြစ်ခဲ့ရပါတယ်ခင်ဗျာမောင်ရမှာကတော့ဘဂတာကြောင့်တမ်းများဥဆောင်ပြီးအကြမ်းမဆင်အာဏာရှင်တော်လှန်ရေးဆန္ဒပြမှုတပိတ်တွေအောင်မြင်ခဲ့ပါတယ်ကဏီနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ရရှိထားတဲ့သတင်းကတော့ကဏီမှာတရားမွေအကြမ်းမဆစ်ကောင်စီတပ်ဖွဲ့များမိုက်ခွဲတိုက်ခိုက်ခံရပြီးတော့မှအကြမ်းမဆစ်ကောင်စီတွေဘက်က10ဦးထက်မနည်းသေဆုံးပါတယ်ခင်ဗျာစကိုင်းတိုင်းကဏီမြို့နယ်ချမ်းသာစုရက်ကွက်မှာတအုံရွာဘက်ကိုဝင်ရောက်ဝင်မှွေနေတဲ့ချင်းလင်းတက်လာတဲ့အင်အား40ပါအကြမ်းမစစ်ကောင်စီစစ်ကြောင်းကိုယနေ့ဒီဇင်ဘာ17ရက်နေ့မွန်လွဲ12နာရီခွဲလောက်တုန်းက KLGPDF ကဏီတပ်ဖွဲ့ကလှလှပပဝေဝေဆဆာနဲ့เนาะနှစ်တကူအကျိုးမိုင်း3လုံးမြဲဖောက်ခွဲကြိုးစုတိုက်ခိုက်ခဲ့တဲ့အခါမှာအကြမ်းမစစ်ကောင်စီတပ်ဖွဲ့ဝင်10ဦးထပ်မံတေဆုံးပါတယ်လို့ KLGPDF ကပြောပြပါတယ်ခင်ဗျာအစိုးရအကြမ်းမစစ်ကောင်စီဟာဆိုလို့ရှိရင်တော့ကြောက်စိမ့်များတဲခူးတဲလာပြီးတော့မှစစ်ရဟယံအုပ်စုမှလိုက်ပါလာသူများဖြစ်ပြီးချမ်းသာစုရွာနဲ့တုံးရွာကြားမှာရင်းရင်ဆိုင်ခဲ့တဲ့အချိန်မှာကုန်းပုတ်ကိုချင်းလင်းပြန်တက်လာတဲ့အခါမှာဖြစ်တယ်လို့သိရပါတယ်ခင်ဗျာအခုကတော့အကြမ်းမစစ်ကောင်စီအဖွဲ့ဝင်စစ်ဦးမတာပေါ်ပါပါပြီခင်ဗျာတနင်္လာရီတိုင်းတရက်ချောင်းနဲ့စကိုင်းတိုင်းဝက်လက်မှာတရားမဝင်အကြမ်းမဆက်ကောင်စီလာဆိုလို့ရှင်တော့ကြီးရွာတွေကိုမိချိုတာတွေဖျက်ဆီးတာတွေကိုလုပ်နေလို့သိရပါတယ်တနင်္လာရီတိုင်းတရက်6မြို့နယ်စော်ဖြားရွာမှာအကြမ်းမဆက်ကောင်စီတပ်တွေနဲ့ပြူစောတိတွေပေါင်းပြီးနေအိမ်တွေကိုမိချိုနေတယ်လို့ဒေသခံတွေကပြောပါတယ်ခင်ဗျာနေအိမ်3ဆောင်မိချိုခဏရပြီးလက်ရှိအချိန်ထိမိလောင်နေစေပဲဖြစ်တယ်လို့ဒေသခံတွေပြောကြားခြင်းရသိရပါတယ်ခင်ဗျာရွာသူရွာသားတွေကြောက်လန့်ပြီးအကုန်ထွက်ပြေးနေတယ်လို့အနီးအနားကျွတ်ရကဒေသခံတူကပြောပါတယ်နေအိမ်တွေကိုမိရှုပ်ဖြက်စီးနေတဲ့အချိန်မှာတနက်ပြစ်ပေါက်တန်တွေလည်းကြားရပါတယ်လို့သိရပါတယ်။အလားတူစကိုင်းတိုင်းဝက်လက်မြို့နယ်ကြောက်ကုန်းကျွာရှိကြောက်ကုန်းရွာရှိ NLD ထောက်ခဲ့သူဦးတောင်းနိုင်ဦးကျော်လင်းနဲ့ဦးမြင့်သိန်းတို့ရဲ့နေအိမ်တွေကိုလည်းဒီနေ့မိရှုပ်သွားတယ်လို့ဒေသခံသတင်းအချင်းမြစ်တွေကသိရပါတယ်။ရွာတွေကိုခွေးတွေဝင်လာကြတဲ့ကောင်ကတရွာလုံးထွက်ပြေးနေရပါတယ်။ခဏနေတော့ရွာတွေကမိခိုးလုံးတွေတက်လာတာကိုရွာအပြင်ကနေပဲမြင်လိုက်ရတာပါ။မိရှုပ်ပြီးတော်တော်ကြာတဲ့ဒီကောင်တွေရှိနေသေးလို့ဘယ်သူမှလည်းရွာတွေပြန်ဝင်ပြီးမငြိမ့်နိုင်ဘူးလို့ရွာကတူရဲ့ပြောဆိုချက်ကိုကူကာပြီးဒေတာအရင်းမြစ်အရာတော်သတင်းမှန်ကြံကြားရေးကသတင်းဖော်ပြထားပြီးတွားပြီးဖြစ်ပါတယ်ခင်ဗျာ yes မတ်တလေးမှာအကြမ်းမစစ်ကောင်စီတပ်များအိမ်တွင်းကိုဖောက်ထင်းပြီးတော့ပစ္စည်းတွေကိုခိုးရောင်ခိုးသွားတဲ့အခါတွေလည်းဖြစ်ပွားပါတယ်မန္တလေးတိုင်းမှာခင်ဗျာကျွန်တော်တို့မန္တလေးမြို့82တလန်တရားနဲ့ခွန်တရားနဲ့ရှစ်လမ်းကြားမှာတည်ရှိနေတဲ့နေအိမ်တွေကိုတဲ့အိမ်ကိုပေါ့နော်မြန်မာနိုင်ငံမှာတရားမဝင်အကြမ်းမစစ်ကောင်စီတခုတည်းများအဖွဲ့ကယနေ့ဒီဇင်ဘာလ17ရက်နေ့မှာအိမ်တော်ကိုဖျက်ပြီးတော့မှအိမ်မှာရှိနေတဲ့ပစ္စည်းတွေကိုเนาะတရားမဝင်ခိုးယူသွားတယ်လို့ရက်ွက်အတွင်းရှိဒေတာကန်ကြီးကပြောပြပါတယ်ခင်ဗျာမန္တလေးမှာရှိနေတဲ့တန်ခါတမကဆရာတော်တွေကဒီနေ့ဒီဇင်ဘာလ17ရက်နေ့မှာပေးရွေးမြစ်တာပို့အကြမ်းမစစ်အာဏာရှင်တော်လှန်ရေးဆန္ဒပြမှုတပိတ်တွေပြုလုပ်မှုအောင်မြင်ခဲ့တယ်လို့ရှင်းမပြန်မှာလည်းအကြမ်းမစစ်ကောင်စီတော်လှန်ရေးဆန္ဒပြမှုတပိတ်ရွာလုံးပေါက်အားလုံးပါဝင်ပြီးတော့ဆန္ဒပြခဲ့ကြပါတယ်ခင်ဗျာအကြတော့မှာအကြမ်းမစစ်ကောင်စီပိုင်းမိုက်တဲတာဝါတိုင်းမိုက်ခွဲဖြစ်စီခံရပါတယ်ရန်ကုန်မြို့လေကောက်အနော်ရတာလမ်းမပေါ်မှာငါတို့ကတတ်လို့မသိတဲ့တော်လိုင်းပန်းတွေပွင့်စစ်အာဏာရှင်ဆန့်ကျင်တပိစစ်တောင်းချီတက်ဆန္ဒပြမှုပိတ်တွေအောင်မြင်ခဲ့ပါတယ်ခင်ဗျာဖက်ကက်မှာစစ်အာဏာရှင်ချေမိုးကြီး KIE PDF နဲ့ NUG NUCC ထောက်ခံပွဲပြည်သူများအင်တိုင်းအားတိုင်းဆန္ဒပြနိုင်ခဲ့ကြပါတယ်စာလင်ကြီးမြို့နယ်မှာတရားမွေအကြမ်းမစစ်ကောင်စီနဲ့ပတ်သက်တဲ့ကားသုံးစီးကို USTF နဲ့မဟာမိတ်ညီနောင်တွေကလှလှပပမိုင်းဆွဲတိုက်ခိုက်နိုင်ခဲ့ကြပါတယ်ခင်ဗျာစစ်ကောင်စီတပ်သားများအဲ့ဒီမှာထိခိုက်ကြဆုံးမှုအင်မတန်များပါတယ်စကိုင်းတိုင်းစာလင်ကြီးမြို့နယ်ပသိမ်မုံရွာလမ်းအတိုင်းမြောက်မှတောင်သို့မောင်းနေလာတဲ့ဆက်နပိတ်မိုးကအုပ်အကြမ်းမစစ်ကောင်စီကားကြီးနှစ်စီးနဲ့ကားလေးတစ်စီးစုစုပေါင်း၃စီးကို
ဒီဇင်ဘာလ10ရက်နေ့နေ့လယ်2နာရီခွဲလောက်ခွဲလောက်တုန်းကเนาะကျွန်တော်တို့ဒီမိုင်းဆွဲတိုက်ခိုက်ခဲ့ပြီးတော့မှစစ်ကောင်စီတပ်သားများအထိခိုက်ကြဆုံးမှုအင်မတန်ရဲရဲဆက်ဆက်ပပဆက်ဆက်များနိုင်နေဆိုတဲ့အကြောင်း One Star Dead Forest OSDF ကသတင်းတရားဝင်ထုတ်ပြန်ထားပါတယ်ခင်ဗျာ။အဲ့ဒီတိုက်ခိုက်မှုကို ODDF နဲ့မဟာမိတ်ညီနောင်တွေကပူးပေါင်းပြီးတော့မှတိုက်ခိုက်ခဲ့တာဖြစ်ပါတယ်။ကာကွယ်တပ်ဖွဲ့ဝင်များတရင်ကောင်းအနေနဲ့ထိခိုက်ကြဆုံးမှုလုံးဝမရှိဘဲနဲ့အောင်မြင်စွာစုခွာလာနိုင်ခဲ့တယ်လို့သိရပါတယ်ခင်ဗျာ။ပူလောဒေတာနဲ့ပတ်သက်ပြီးကျွန်တော်တို့ရရှိထားတဲ့သတင်းကတော့ပူလောမှာတရားမဝင်အချက်မဲ့စစ်ကောင်စီတက်နဲ့ KNU PDF ပူပေါင်းတက်များတိုက်ပွဲကြီးဖြစ်ပါတယ်။ကနဦးသတင်းရတရားမဝင်အချက်မဲ့စစ်ကောင်စီတွေဘက်ကတုံးတီဆုံးပါတယ်ခင်ဗျာ။အနှင်းနိုင်တိုင်းမြေခင်ရပူလောမြို့နယ်က KNU တက်နေမြေတွေကိုတရားမဝင်အချက်မဲ့စစ်ကောင်စီတက်တွေကြီးကြော်ဝင်ရောက်ခဲ့လို့เนาะအဲဒီနေ့မနက်မှာပဲတိုက်ပွဲကြီးဖြစ်ပွားတယ်လို့ဒေသခံတွေရဲ့သတင်းပြပိုးခြင်းရသိရပါတယ်ခင်ဗျာ။ဒီကနေ့မနက်ရှင်းနိုင်ဝင်ကျင်လောက်တုန်းကဒူးရင်ပင်ရှောင်းရွာနဲ့မြို့ဟောင်းရွာအကြားမှာတိုက်ပွဲတွေကဖြစ်ပွားခဲ့တယ်လို့သိရပါတယ်။ကျွကျဝင်ရောက်လာတဲ့တရားမဝင်အကြမ်းမဲ့စစ်ကောင်စီတပ်အင်အားတရားဝင်ကျင်ကို PDF တွေနဲ့ KNU တွေကပူးပေါင်းပြီးဝိုင်းပြီးပြင်းလိုက်တယ်လို့ဒေသခံတွေကသတင်းပြပို့ထားပါတယ်။လက်ရှိအချိန်ထိအကြမ်းမဲ့စစ်ကောင်စီတွေဘက်ကတုံးတိဆုံးခဲ့တယ်လို့ကျွန်တော်တို့ကနက်ဦးသတင်းရရှိထားပါတယ်။တရားမဝင်အကြမ်းမဲ့စစ်ကောင်စီတွေကဒူးရင်ပင်ရှောင်းရွာသား30ဝင်းကျင်ကိုတရားမဝင်ဖမ်းဆီးထားပြီးတော့နှိမ့်ဆက်မိမျက်နှာတွေကိုလည်းလှုပ်ဆောင်နေလို့ဒေသခံတွေကနေပြီးတော့မှပြောပြပါရခင်ဗျာမင်းကင်းမြို့နယ်မှာနေပတ်သက်ပြီးရရှိထားတဲ့သတင်းကတော့မင်းကင်းမြို့နယ်မှာ PDF ပူပေါင်းတပ်ဖွဲ့တွေရဲ့တိုက်ခိုက်မှုတွေကြောင့်အကြမ်းမဲ့စစ်ကောင်စီတွေများအသေးအလွန်များတယ်ဆိုတဲ့အကြောင်းမိဘပြည်သူတွေကိုသတင်းကောင်းပါလဲပါတယ်နှစ်ရက်အတွင်းမှာပဲအကြမ်းမဲ့စစ်ကောင်စီအဖွဲ့ဝင်60လောက်သေပါရခင်ဗျာစကိုင်းတိုင်းမင်းကင်းမြို့နယ်မင်းကင်းမြို့နယ်အခြေဆိုင် PDF တောင်တွင်းနဲ့ PDF ကဏ္ဍပူပေါင်းတိုက်ခတ်မှုတွေကြောင်းတရားမဝင်အကြမ်းမဲ့စစ်ကောင်စီတပ်များအတိအကျအလွန်များပြားတယ်လို့တပ်ဆိုင်ရာဒေသကာကွယ်တပ်တွေကသတင်းထုတ်ပြန်ထားပါတယ်ခင်ဗျာမင်းကင်းမြို့နယ်တောင်တွင်း PDF ကဏ္ဍ PDF ပူပေါင်းနဲ့တရားမဝင်အကြမ်းမဲ့စစ်ကောင်စီတပ်များဒီဇင်ဘာလ9ရက်နေ့နဲ့ဒီဇင်ဘာ10ရက်နေ့တွေမှာတိုက်ပွဲတွေဖြစ်ပွားပါတယ်ခင်ဗျာဒီဇင်ဘာ9ရက်နေ့မှာကလေးဝရာကြီးလမ်းမှာအာရှလမ်းကြီးမှာတက်လာတဲ့စစ်ကောင်စီတပ်များကို68မိုင်နဲ့86မိုင်နေရာတွေမှာတိုက်မိုင်းခွဲတိုက်ခိုက်ခဲ့ပြီးတိုက်ပွဲတွေဖြစ်ပွားခဲ့ပါတယ်။အဆိုပါတိုက်ပွဲမှာစစ်ကောင်စီတပ်သားအနည်းဆုံး30လောက်သေဆုံးပါတယ်လို့ကျွန်တော်တို့သိရှိခဲ့ရပါတယ်။အလားတူပဲဒီဇင်ဘာလ10ရက်နေ့ကကလေးဝရာကြီးလမ်းမှာအတိုက်တက်လာတဲ့တရားမဝင်အကြမ်းမဲ့စစ်ကောင်စီစစ်ကားလေးစီကို85မိုင်မှာမိုင်းဆွဲတိုက်ခိုက်ခဲ့ပြီးပြစ်ခတ်မှုတွေပြုလုပ်ခဲ့တယ်လို့သိရပါတယ်။အဆိုပါတိုက်ပွဲမှာတရားမဝင်အကြမ်းမဲ့စစ်ကောင်စီတပ်သား30သေဆုံးခဲ့တယ်လို့သိရပါတယ်။ပြည်သူများအနေနဲ့ကလေးဝရာကြီးလက်မှတ်ကိုအသုံးမပြုရနဲ့တရားဝင်အကြမ်းဆက်ကောင်စီတက်ကနေမီရှင်းနေမဲ့ဆိုပြီးတော့အမိခံပြီးကြေးရွာတွေကိုဝင်ရောက်ဆင်းနေနိုင်တဲ့အတွက်ကြောင့်ကလေးဝရာကြီးလက်မှတ်ဘေးကြေးရွာများတိတ်ချောက်ကြရင်တတိပီးထုတ်ပြန်ထားပါပြီခင်ဗျာရွှေဘုံနဲ့ပတ်သက်ပြီးတော့မှရရှိထားတဲ့သတင်းကတော့ရွှေဘုံမှာအကြမ်းဆက်ကောင်စီစစ်တပ်စန့်ကြီးဆန္ဒပြချီတဲ့ဆန္ဒပြမှုတပိတ်တွေအောင်မြင်ပါလေရွှေဘုံမှာရှိနေတဲ့ကြေးရွာတရွာမှာပြည်သူတွေကအကြမ်းမဆစ်အာဏာရှင်စန့်ကြီးဆန္ဒပြခြင်းကိုဒီဇင်ဘာလ10ရက်နေ့17ရက်နေ့နံနက်ပိုင်းမှာကျွန်တော်တို့တိုင်းအင်တိုက်အားတိုက်ပါဝင်ခဲ့တယ်လို့တွေ့ရပါတယ်ခင်ဗျာရန်ကုန်မှာကျောင်းသားများဥဆောင်ပြီးဆစ်အာဏာရှင်ခြေမုံတိုက်ဖြတ်ရေးချီတဲ့ဆန္ဒပြမှုတပိတ်တွေယနေ့ဒီဇင်ဘာလ17ရက်နေ့မှာအောင်မြင်ခဲ့ပါတယ်စုံချောင်းဒေသနဲ့ပတ်သက်ပြီးရရှိထားတဲ့တွင်ကတော့စုံချောင်းဒေသမှာလည်းအကြမ်းမဆစ်အာဏာရှင်စစ်တပ်ကိုတော်လှန်ရေးအာယုံဥဒပိတ်စစ်တောင်းချီတဲ့ဆန္ဒပြမှုတပိတ်တွေအောင်မြင်ပါတယ်။ရွှေဘုံမှာလည်းအကြမ်းမဆင်အားလာရှင်စန့်ကြီးချီတဲ့ဆန္ဒပြမှုတပိတ်တွေအောင်မြင်ခဲ့တယ်လို့ရမပင်အနောက်ဘက်ခြံကျွေးရမှာလည်းတိတ်ဆိတ်ချင်းကအတန်အကျယ်ဆုံးကျွေးကြော်နိုင်ခဲ့တဲ့စာသားလေးကိုကိုက်ဆောင်ပြီးအကြမ်းမဆင်အားလာရှင်ကိုဒီဇင်ဘာလ17ရက်နေ့မနက်ပိုင်းမှာချီတဲ့ဆန္ဒပြနိုင်ခဲ့ကြပါတယ်။တွန်တေးနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ရရှိထားတဲ့သတင်းလည်းရှိသေးပါတယ်။တွန်တေးမှာဈေးဆိုင်ကြီးကိုမဖွင့်မှုတဲ့ပြည်သူများအိမ်ပြင်မထွက်ဖို့အတွက်တရားမဝင်အကြမ်းမဲ့စစ်ကောင်စီကရှယ်ရန်ရန်ပြီးတနက်တိပြစ်ဖောက်အော်ဟစ်တောင်းကြဆဲဆုခဲ့ပါလေ။ဈေးတွေ9ရက်ပိတ်ရမယ်ဆိုပြီးတော့မှအကြမ်းမဲ့စစ်ကောင်စီတွေဘက်ကနေပြီးတော့မှရှယ်ရန်ရန်ပြီးတော့မှရှောက်ပြီးတော့မှလုံနေတဲ့ငင်းခွေးတွေဒီနေ့တွေ့ရှိခဲ့ရပါလေ။လက်ရှိနောက်ဆုံးသတင်းရ20မြို့နယ်တွင်ရှိဈေးတွေကို9ရက်တိတိပိတ်သိမ်းရင်တရားမဝင်အကြမ်းမဲ့စစ်ကောင်စီတွေကရှက်ကြောကြောရှက်ပြက်ပြက်နဲ့နော်။တို့ကပြောဆိုပြီးတော့မှလှုပ်ဆောင်နေတယ်လို့သိရပါတယ်။ပြောချင်တာတို့ရှုံးနေအမနိုင်လဲနိုင်တာလည်းမဟုတ်ပါဘူးဒီဒီလူတွေတကယ်အပိတူးတွေနိုင်ငံတော်တိုင်းပြည်ကပုဂ္ဂိုလ်တော်ဆက်စုကြီးတမရဦးဝင်းမြင့်အပါဝင်နိုင်ငံအချင်းသားများလွတ်မြောက်ရေး
นิวยอร์กกุลาตมะกะยุชิมาสุดาวซันนาเปียวมุลงเก็บไว้อเมริกันปิรองสุนิวยอร์กกุลาตมะกะยุชุยงชิมาบ่เนาะอสุวาปวยชิมาปิโลบิมีมาปิอั่วกูดาสปอร์ตเดโมคราซีมูฟเมนต์อินบาร์มาอภัยกาอุซีปิรอมาเฟฟไฟล์ลาตะยะนี่กานี่ซะปิรอมามาเตียพันธิกันนาเรနိုင်ငံတော်တိုင်းမြန်ကန်ပုဂ္ဂိုလ်တော်ဆန်းစုကြည်သမရဦးမြင့်နဲ့အခြားမတရားဖက်စီခံရတဲ့သူတွေဓပုံတွေစိုင်းပုတ်တွေပိုစတာတွေကိုဆောင်ပြီးတော့မှဒီဇင်ဘာလ10ရက်နေ့မှာဆန္ဒပြဆုတောင်းကြပါလေဒီဇင်ဘာလ10ရက်နေ့တောက်ချက်နေရဆိုလို့ရှိရင်တော့ကမ္ဘာလူခွင့်ရေးနေ့ဒီဘက်အဖွဲ့အစည်းများနဲ့ပေါ့နော်ဒီနို့လက်ဖက်ရည်မဟာမိတ်နိုင်ငံများဖြစ်ကြတဲ့မြန်မာဟောင်ကောင်ထိုင်ဝမ်ကမ္ဘောဒီးယားနိုင်ငံအဖွဲ့အစည်းများပူးပေါင်းပြီးတော့မှနိုင်ငံရေးအကျဉ်းသားများလွတ်မြောက်ရေးကိုမီးတွန်းညှိပြီးတော့မှဆန္ဒပြဆုတောင်းကြခြင်းဖြစ်တယ်လို့သိရပါတယ်ခင်ဗျာမိဘပြည်သူများခင်ဗျာဒီနေ့ကျွန်တော်တို့အကြမ်းစစ်ကောင်စီနဲ့ပတ်သက်ပြီးတော့မှဒီနေ့ရင်ထိတ်ဖွယ်ရတခုတော့ရှိပါတယ်အဲ့ဒါပါလဲဆိုလို့ရှိရင်ပြည်သူကိုစစ်လျင်ရဲရင်များနဲ့အကြမ်းပစ်ခတ်တပ်ဖြတ်တဲ့အခါမှာပေါင်းဝင်ခဲ့တဲ့လေတပ်မှစစ်မှုလက်မှုအရာရှိ240ဦးစင်းတိတိကျကျရရှိထားမိဖြစ်ပါတယ်ခင်ဗျာအဲ့ဒီလူဆိုတဲ့ဟာတွေကတော့ပါလာလိုက်ပါမယ်နော်အပိဒူးဆိုတာအတုံးမဝင်ဘူးလို့ပြောတာအပိဒူးဆိုတာရှင်းခိုင်းတယ်အပိဒူးဆိုတာအဲ့တော့ကိုပြူတဲ့ကံကိုရှိလာတယ်တဲ့เนาะအဲ့တော့အကြမ်းမစစ်ကောင်စီနဲ့ပတ်သက်တဲ့ဝင်ကြီးချုပ်တွေတချို့เนาะသူတို့တွေဒါဘယ်လိုမျိုးခံစားရလဲဆိုတော့ပြောပြမယ်မင်းအောင်လိုင်ကခံထားတဲ့ဝင်ကြီး၄ယောက်စစ်မှုထမ်းအောင်အဖွဲ့ကာပါစာယုံစစ်ထောက်ချုပ်ယုံတို့ကိုအမေရိကန်နဲ့ကနေဒါပြည်ထိုင်တို့ကနေတော့မှပိတ်ဆို့အရေးယူလိုက်ပါပြီเนาะအဲ့တော့မင်းအောင်လိုင်ကခံထားတဲ့တရားဝင်ဝင်ကြီးချုပ်၄ဦးရှိပါတယ်အဲ့၄ဦးကစစ်မှုထမ်းအောင်အဖွဲ့ကာပါစာယုံစစ်ထောက်ချုပ်ယုံတို့ကိုအမေရိကန်ကာနေဒါနဲ့ပြည်ထိုင်တို့ကနေတော့မှပိတ်ဆို့အရေးယူချမှတ်လိုက်ပါပြီခင်ဗျာဒါတော့ကိုပြူတဲ့ကံကိုရှိပြန်လာတာပဲလေနော်ရောင်းလို့မှအချမ်းမဆေးရနာရှင်တော်လည်းတမုတ်တိညာတပိတ်တွေပြုလုပ်ပြီးတော့မှဆိုင်ကယ်တွေနဲ့လှည့်လည်ဆန္ဒပြမှုအောင်မြင်ခဲ့ပါတယ်မလေးရှားမှာလည်းမြန်မာတိုင်းရုံးရှိမှာအချက်မဲ့စစ်ကောင်စီကိုအလိုမရှိဘူးဆိုတဲ့ကြောင့်မလေးရှားမှာရောက်နေတဲ့မြန်မာပြည်သူပြည်သားတွေကဆန္ဒပြမှုတွေပြုလုပ်ခြင်းအောင်မြင်ခဲ့ပါတယ်။ဒါတွေကတော့ကျွန်တော်တို့မြန်မာနိုင်ငံတဝန်းနဲ့ပတ်သက်ပြီးတော့မှဒီဇင်ဘာလ17ရက်နေ့နောက်ဆုံးရရှိလာတဲ့သတင်းတွေပဲဖြစ်ပါတယ်။အခုနောက်ဆုံးတက်လာတဲ့သတင်းတစ်ပုဒ်ကတော့ဒဝေဒေတာနဲ့ပတ်သက်ပြီးရရှိလာတဲ့သတင်းကိုနောက်ဆုံးအနေနဲ့ကျွန်တော်စပီးအောင်လုပ်ပေးမယ်နော်။တော်ဝဲမြစ်တာလမ်းပိုင်းမှာတရားမဝင်အကြမ်းစစ်ကောင်စီကားတန်းမိုင်းဆွဲခံရတယ်လို့ကျွန်တော်နောက်ဆုံးသတင်းထပ်သိရပါတယ်ခင်ဗျာအဲ့ဒီမိုင်းဆွဲခံရမှုကြောင့်အကြမ်းစစ်ကောင်စီတွေဘက်ကအသေးဆုံးများနိုင်ပါတယ်တော်ဝဲမြို့ရဲ့အရှိတ်အဝါပိုင်းဒေသဖြစ်တဲ့တော်ဝဲမြစ်တာလမ်းပိုင်းမှာတရားမဝင်အကြမ်းစစ်ကောင်စီရင်တန်းမိုင်းဆွဲခံခဲ့ရတယ်လို့ဒေသခံတွေရဲ့ပြောကြားချက်အရသိရပါတယ်ဒီကနေ့ည6နာရီခွဲအချိန်လောက်မှာဖြစ်ပါတယ်ခင်ဗျာနော်ဒီနေ့ည6နာရီခွဲအချိန်လောက်မှာကျွန်တော်တို့ဒါတင်ကန်းတုံးရွာနဲ့ဝက်ကုန်းရွာအကြမ်းမှတရားမဲ့အကြမ်းစစ်ကောင်စီကား3စီးပါခြင်းနဲ့မိုင်းဆွဲတိုက်ခိုက်ခဲ့ရပြီးနှစ်စီးမိုင်းထိမှန်ခဲ့တယ်လို့ကနေဦးသိရပါတယ်ကားပေါ်မှာပါတဲ့အကြမ်းစစ်ကောင်စီတပ်သားတွေအထူးကတိုက်ဆုံမှုများနိုင်တယ်လို့သိရပြီးတိုက်ဆုံတိုက်ခိုက်သူအရေအတွက်ကိုမသိရသေးပါဘူးမိုင်းဆွဲတိုက်ခိုက်ခံရပြီးတဲ့နောက်စစ်ကောင်စီတပ်သားတွေကတနက်နေ့ရန်တပ်မတ်ပစ်ခဲ့တယ်လို့သိရပါတယ်နောက်ဆုံးရရှိတဲ့သတင်းတွေအရဒဝဲမြို့ကနေပြီးတော့မှတရားမဲ့အကြမ်းစစ်ကားတွေဇက်တိုက်ဆုတ်ခွာနေရတယ်လို့ကျွန်တော်တို့အခုနောက်ဆုံးသိရပါတယ်ခင်ဗျာကဲမြို့ပြည်သူများစိတ်ကြမှာခြင်းကိုယ်ဤချမ်းသာခြင်းများနဲ့ပြည့်စုံကြပါစေခင်ဗျာ